ရှမ်းနယ်ကချင်ပြည်နယ်ကမိဘမဲ့ကလေးတွေအတွက်ရှမ်းယူမန်အန်တာတိန်မန့်ရဲ့ရမုံငွေဖြောပြပွဲကိုအောက်တိုဘာ9ရက်နေ့ညကအမျိုးသားစေယုံမှမြန်မြန်ဆိုင်ဆိုင်တင်ဆက်ခဲ့ပါတယ်။ကုသရမဲ့ပွဲမှုတချင်းလာဆိုတာလို့ဘသူပြောတာလဲ။ရှမ်းယူရအကရီနဲ့ဖြောပြပွဲကိုဖွင့်လှစ်ခဲ့ပြီးတိုင်းဒါမျက်နှာသစ်ဆူရော်ရီရဲ့အဆိုအကရီကိုတင်ဆက်ခဲ့ပါတယ်။နောက်ပိုင်းမှာတော့နမဲကျော်ဆူရော်ရီဖြစ်တဲ့ဘူဖြူ၊ဂရီဟန်၊ဆိုင်းလေး၊ခိုင်ရှူဝါ၊မွမွလွင်လီလီမြင့်တို့ကတချင်းတွေနဲ့ဖျော်ဖြေခဲ့ပါတယ်။ပအိုလီဆူကရီပါဝင်ခစ်ပေါ်ကရီနဲ့လည်းဖျော်ဖြေခဲ့ပါသေးတယ်။တောင်ကြီးသားတယောက်အနေနဲ့ရှမ်းပြည်နယ်ရဲ့မိဘမဲ့ကလေးတွေကိုလှူဖို့ဆက်သွယ်လာခြင်းမှာကုညီတဲ့သဘောနဲ့လက်ခံခဲ့တာဖြစ်ပြီးအခုလိုပရိုက်တာပွဲတွေမှာဖျော်ဖြေရတာကုသိုလ်ရတယ်လို့ဂရီဟန်ကပြောပါတယ်။ဒီဆိုခွင့်ရတဲ့အတွက်လည်းပီတိဖြစ်မိပါတယ်လို့ဆိုပါတယ်။တောင်ကြီးကြောင့်ပဲပေါ်တော့ရှိတယ်မိဘမဲ့တွေကိုလှူဖို့ရမုံငွေပွဲပေါ်တော့ဆိုတော့ကျောသူနယ်ကဆက်သွယ်လာတော့သူတို့ကကိုယ်လည်းရှမ်းပြည်နယ်တာဝန်သားလည်းဖြစ်တဲ့အတွက်ကိုလိုဝိုင်းပြီးတော့ကူညီကြတဲ့သဘောပါ charity ပွဲတွေကိုလည်းဒီလိုလူတွေပွဲတွေမှာကြောက်တယ်ကိုကကုသိုလ်ရတာကိုကကိုလူလာတဲ့ဆိုင်ဒီလိုကိုယ့်ရဲ့ပညာနဲ့ဒီလိုချောင်ရတာလည်းကိုလူသူလူပါပဲတကယ်လို့အဲ့တဲ့နေရာမှာလှူရင်တော့ပီတိဖြစ်တယ်လို့ဆိုလာသူကပို့ဖြူပါစီးပွားရေးအတွက်ဖြောပြရတဲ့ပွဲတွေရှိပေမဲ့လည်းအမှုပညာအားထုတ်မှုမရောအောင်ကြိုးစားထားတယ်လို့ပြောပါတယ်မကြခင်ကတောင်ကြီးသားတွေစုထုတ်ထားတဲ့တေးအယ်ဘမ်ထွက်ရှိပြီးတကူတော်အတွက်ပြင်ဆင်နေတယ်လို့လည်းဆိုပါတယ်။တကယ်လို့အဲ့ဒီနေရာမှာလှူရရင်တော့တကယ်ကိုပီတိဖြစ်တယ်နော်။အဲလိုတော့ပြီးတော့ကိုလိုစာဝင်နေရတဲ့ဆိုတဲ့စိတ်ရှိနေရှိရတာလေ။ဆိုတဲ့အခါမှာတော့ကိုရောဘယ်ပွဲမှာမလျှော့တဲ့အင်အားနဲ့မလျှော့တဲ့ပြင်ဆင်နေဆိုရှမ်းပြည်နယ်ကမိဘမဲ့ကလေးတွေအတွက်ဒီရမုံငွေပွဲကိုစီစဉ်တာဖြစ်ပြီးရလာတဲ့အကျိုးမြတ်တွေကိုတောင်ကြီး၊လာရှိုး၊ကြောက်မဲ၊မူဆဲစတဲ့မြို့တွေကမိဘမဲ့ကျောင်းတွေနဲ့ဘာကအကြောင်းတွေကိုလှူဒန်းသွားမယ်လို့စီစဉ်သူကိုကျော်သူနိုင်ကပြောပါဗျာ။ဒီလိုလေကျွန်တော်တို့ဆန်းမီပါရှိတဲ့မိဘမဲ့ကလေးကျောင်းတွေကိုကျွန်တော်တို့ပြောပါမယ်။ဆန်းမီပါမှာအကုန်လုံးဘာသာပေါင်းစုံပေါ့နော်။လာရှိုးမူဆဲမုံကုတ်၊နောက်တောင်ကြီးရှိတဲ့ကျောင်းတွေကိုပြောပါမယ်။